ဒါစေပညာကျမ်းပြတယ်အာရကတွေပါတကယ်လို့ရှိတာဟာတွေ
တို့လုံးလုံးယုံစင်တော့အိမ်ပြန်ရအောင်တို့တို့မိသားစုတွေကအိမ်မှာရှော်ရင်ချော်တော့ပြီးတော့အိမ်တော်မှုစည်းဖြစ်တဲ့တို့အတွက်တစ်ဖက်စီဆန်ထားပါလေဒါပေမဲ့လို့အပြင်းမြင်ဝါဒရှိတဲ့ဦးနေကဖြော်ရည်ပွဲလည်းမြင်တော့ဒေါသဖြစ်တယ်စိတ်ဆိုးတယ်အမျက်ထွက်တယ်အဲလိုအင်းသားတွေကိုကျင်းစေဆဲဆိုးတယ်လကားမှာငါလုံစားတယ်လုံထိုင်စားနေကြပြီးတော့တကယ်ဆိုရင်ဒီဖြော်ရည်ကိုငါလာမှဖြော်တော့တယ်ခုတော့ငါမလာရင်ကြိုးပြီးတော့ဖြော်တော့ကြရဲအလကားဟာလေဘာညာဆိုပြီးတော့ဆဲဆိုမြေတော်တော်လေးမြေမှာတော့ပါတော့ကောင်းကောင်းမဟာရဖြစ်ပါဟုတ်လားဖြစ်ပါဗျာဘယ်ပြမတော်လာနဲ့တော့ဘာလည်းမဖြစ်တော့သူလဲစိတ်ဆင်းရဲ့မိသားစုလည်းပဲစိတ်မောဖြစ်တယ်အညာတို့ရွေးကြအဲ့ဒါမျိုးပါလိမ့်냐အညာတို့လည်းမဆင်းမပြေတော့ဘောရကအခုညတော့အဲ့ဒီကျော်ရင်ကိုလည်းမိလိုက်တဲ့မျက်နှာလေးကြည့်ရင်ပြီးတော့တာမရရုပ်မျက်နှာပိုးရှာတယ်တိုးလိုက်တဲ့တာသမီးလေးတာမရလေးယေရှုတိတ်တန့်နေကြတာငါမရှိတော့ဖြိုးရဖြိုးတော့တာတောင်းမှငါအတွက်ချမ်းသာပေါ်ရတယ်တာမရလို့စိတ်ချမ်းသာပေါ်ကြမှာကြပါစေလို့မျက်နှာလေးပွားပြီးတော့တောက်တော့ပဲပြည့်တယ်ဘာအားမှမဖြစ်ဘူးလားဟုတ်ပါရဲ့ကိုယ်တော်အောင်ရမိမိတို့ရောအားလုံးစိတ်မချမ်းသာဘူး။ပြည်တယ်ပြ။ဘုရင်စားလိုက်ကြတယ်။အာလုံးတော်တော်ပါလေ။စိတ်ချမ်းသာခြင်းနဲ့ပို့ဖို့ကြည့်ပဲ။ပြောပြောစီနေခြင်းနဲ့ပို့ဖို့ကြည့်ပဲ။ဒါကြောင့်ကိုယ်တော်ကဘယ်သူမှစိတ်မဆင်းရအောင်ခရူးဆိုင်တာတို့တော်ကောင်းခြင်း။အဲ။ဖြော်ရည်ဘက်ကိုတွေ့တဲ့ချင်းတူတော်လေးပဲ။စိတ်ဖြစ်ပေါ်ကြတူလေးရဲ့။တယောက်ကအာဟုတုတယောက်ကဒါကြောင့်ကိုယ်တို့အာဟုတုညမှာဗေဒညာအာယုကအတိတဘုအိဇ္ဇတ္တကအတိတဘုမှာပါအာတိကအိဇ္ဇတ္တအိဇ္ဇတ္တကနောက်တကဝိဝုဆရာတော်ဘုရားကြီးတို့ကြီးဆရာတော်ဘုရားကြီးအရာတော်ဒီမှာမြေမှာဟိုထင်ရှားတဲ့ဇာဗေဒညာဆရာတော်ဘုရားကြီးကိုပြောအောင်ပေါ့ဗျာရိုးရိုးရမ်းအောင်ပေါ့ဆံပင်ကြီးပါရတဲ့ယန္တာလို့ပြောရတယ်ဆရာတော်ကြီးကညောင်တော်ကဆရာတော်ကြီးအားကြခဲ့တာဆိုပဲသူတို့သူတော်ကောင်းကြီးတွေဆိုတော့သူတို့တွေနေကြတာသူတော်ကောင်းအဆင်မှန်တယ်ကိုတရားဒီမှာသိစေချင်တာပေါ့အဲ့ချိန်တော့ဆိုဘူးဆရာတော်ကတရားကျင့်လာတာတောထွက်လာတာအညာတော်ရဆရာတော်ကြီးရဒီချိန်မှာယန္တာဖြစ်ပြီးဆိုပြီးတော့ထင်ရှားနေတဲ့အခြေဆရာတော်ကြီးရရှုဝါနေတယ်လိုချင်လို့ဆိုပြီးတော့ဘုရားဆရာတော်အလားဆရာတော်ရှိတဲ့ဆရာတော်ကြီးကြွားပါညာတော်ကကြားလိုက်ကြည့်ကြတော့အဲကြားလိုက်ကြည့်ရပရိယပရိပတ်တစ်ခုလုံးလောက်တာအဲဒီယန္နာဖြစ်တဲ့ညာတော်ကဆရာတော်ကြီးဟန်ရောက်ပြီးတရားစာဝါချတာတော့ဒီလိုကြတော့တောက်ရမယ်မနေဘူးအဲ့တော့ဒီလိုပဲဆရာတော်ကြီးဆံကြောင်းဒိဋ္ဌိရောက်တော့တင်ငန်းဟောဝါဖတ်ပန်ဦးဇင်းကြီးတပါတပြည့်စည်းခဲ့တဲ့အတွက်သူဦးဇင်းကြီးလို့ထင်တာကြီးမားဖို့တဲ့ဦးဇင်းကြီးလို့ထင်တာအဲဝေဘူးဆရာတော်ကအဲဒါဦးဇင်းကြီးကျွန်တော်တို့ရဆရာတော်ကိုဦးဇင်းလို့ဆရာတော်ကြီးလားဆိုတော့အဲဒီဦးဇင်းကြီးကပြောတဲ့ရှိတယ်အပေါ်မှာစားချနေတယ်နိုင်တဲ့ညာခဏဆောင်စားချပြီးတက်ဖို့လို့ရတယ်။အရာနဲ့ဘုရားဆရာတော်လာမှာတပင်တပင်ချေမှထဲပြီးတော့ခဏဆောင်အပေါ်မှာစားချတဲ့နေ့ကြားတယ်။အဲစားချပြီးလို့စာရင်းသားရတဲ့စာအုပ်တွေကိုသူတိုင်ဆင်းနေသွားရောစာတနာတွေကိုလည်းသူကြောင်းပေါ်တက်ဖို့ချတော့ပြည့်တယ်လို့စိုးစိုးကဒီပဲစီးလေးတဲ့ဦးဇင်းကြီးကညာတော်ကဆရာတော်ဖြစ်တယ်။အဲဘယ်နည်းလို့ဘုန်းနဲ့တဘောဝါစာချတဘောဝါတပည့်စီလေးအဲ့မှာဘုဘုတော်ကဘုလိုဆရာတော်ဟောဒီနေ့ပြမှာလေဒီလိုချင်းရတယ်လို့ကျင်တာသူလည်းရပါတယ်ဆရာတော်ကမထင်ရှားချင်ရဆိုရင်ကြောက်စိတ်ပြို့ပေါ်က
စေတီတွေကိုမိဖို့ဆိုတာဒုက္ခနာဘဝဒုက္ခနာကိုယ်ကိုဒေသောကနာဝယ်တာကောင်းပုံပြတဲ့ညဆိုတော့ဘုမလည်းမပြီးဘူးလေ။အဖေကမိမိတော်ကြီးဖြစ်တယ်မိတော်ကြီးနဲ့ဘဝတော်ဘဝစေတီတွေဘာတာမိဖို့ဆိုတာဘာလက်စံမလို့ဘူးပြည့်ဆိုင်လည်းမလို့တော့နောက်တော့လူတွေကသူတို့နဲ့တရင်ကြားပါသမတကအရောတင်းသားစီရလက်တွေ့ပြအောင်လုပ်မယ်ဆိုပြီးတော့အဲ့လိုမိလုံးမသိတဲ့ပူဇော်ကသူ့ပြေးလာပြီးတော့အပြန်ဆင်းမတဲ့အောင်မှန်းပြီးတော့စောင့်ရတာဆရာတော်ကြီးရဲ့အဆောင်ရှင်နဲ့တရားသဘောဝါတဲ့ပူဆောင်ဆောင်ရတာတကယ်ပဲအဲ့ဒါအားရပူဇော်တဲ့ပြီးတော့မိလုံးကြီးကပြန်ဆင်းလာပြီးဆရာတော်ကြီးကြောင့်ဖြစ်တဲ့အားရောက်ဘူးဆရာတော်ကြီးဖြစ်နေတာအဲ့ကြမှာဆရာတော်ကြီးကအသိဉာဏ်ပါကြတဲ့ရဟန္တာကြီးတို့ဘုရားတည်သွားကြတာအဲ့ဒီနေရာမှာအဂိဘောပညာရေးများတယ်ကြီးညိုတဲ့ကတာပါတဲ့ပုဂ္ဂိုလ်ချိုးအောင်မေဝန်တို့ထုတ်တာရှိတယ်အတို့ကြီးတဲ့ပတ်တယ်အဲ့လိုမေဝန်ကိုဉာဏ်ရှိဖို့ကြီးပေးလို့သူတို့မေဝန်ကတဘာဝနဲ့ဖြစ်မှာပဲရတယ်ဒါရကနဲ့ဖြစ်လို့မရဘူးအဲ့ဒီကောင်ကလူတွေလူဖြစ်ွားတာစာဝိဇ္ဇာတွေစတာလူတွေတူတင်ပါတဲ့ပုံပေါ်တွေနဲ့သူတို့ပဲအများဆုံးဟာတရားဟောပိဋကပါဠိတော်တွေကမယုံကြတော့ဘူးတရားဆက်မှတ်တဲ့ဘောလုံးတွေဘောလုံးထားမှရအတွင်းမှာအဲ့လိုပါတာကပုံပေါ်တွေရေးတဲ့စာတွေပါပါလို့ဒီပိဋကမတန့်ရှင်းဘူးဆိုလို့အနေနဲ့ဝင်ပါလေးရှိတယ်အဆရာတို့ရဲ့တင်ညာတဲ့ပညာတိစာဝိဖတ်ကြည့်ပါအဆုံးမှာရသူတို့စွတ်ချက်တွေကိုဟောနာနာတော့ဝိလိတို့ပြန်ရှင်းထားပါဘူး။ဒိညာတိဆောင်ကြီးဆုံးမှာထည့်ရတာလည်းဆရာ။တို့ရဲ့ဟိုစောရကတက်မောကတော့ဘေဟောင်းကြီးကနေပေါင်း2000ကျော်သွားပြီ။အဲ့ဒါမှရအောင်ကျော်သွားပြီ။ဒီနေပေါင်း2000ကျော်ဒီပြည်ကတည်းကဘုရားတဲ့ကလို့မှန်ပါအောင်မလား။ဘယ်သူမှမခံမှန်တော့ဆိုစမ်း။အမှန်နိုင်တော့မှန်မှန်ဗာနဲ့တက်တယ်ပြရမယ်။တို့မယုံဘူး။ဒီနေ့ဖြစ်ထုတ်တဲ့စာအုပ်တော့ကနေ့260ရှိရင်တကယ်အမားတွေပါဘူးလားဟုတ်အဲ့တော့ဘယ်ဟောပရိသတ်တွေသဘောတရားမှားကြတာအမားတွေမပါနိုင်ဘူးလားသူတို့တော့မယုံဆိုလို့ပြောတယ်ဆိုတော့တက်ကြမှန်တော့ဘယ်လိုတက်တည်ရမလဲတက်တည်တော့ကျေးဇူးတင်ပါတယ်အဲ့ဒီဘုရားအဖြေမကြက်ဘူးလားအဖြေကြက်တယ်အဲ့လိုအဖြေမျိုးကသာရကတွေပိုင်းနဲ့ဖြည့်လို့မပြေဘူးတဘာဝနဲ့ဖြည့်တယ်။ဘာနဲ့ဖြည့်လဲ။သာရကစောစောကဉာဏ်တော်ကဆရာတော်ဘုဟုဆရာတော်ကြီးကိုသာရကတာဖြည့်လိုက်ပြေဘူး။အဲ့တော့ဘုရားဝိသေကတေနာအလွဲလွဲအချို့ချို့အမားတွေဖြစ်နေပြီဆိုရင်ဒီနေ့ခင်မြမပြီးမှာအပင်ရရယဟန္တာတွေရူရန္တာတွေပေါ်ပါဘူးလား။ပေါ်ပါဘူး။အစာပြေမိုင်းဘယ်လိုညာတာဖြစ်တော့လိုပဲညာတော့အဲ့ဒီစာပေတွေမှန်ကန်တဲ့အတွက်ကြောင့်ဉာဏ်နာတွေအများကြီးပေါ်တယ်အပင်ကြီးတွေရတယ်ဟုတ်တယ်မလားဟုတ်ပါဘူးအဲ့ဒါဖြေကြနော်အဲ့ဒါဖြေကြအဲ့နောက်မေဘုလို့လည်းဖြေရအောင်မယ်ဆက်ပြီးတော့ပြောရအောင်အဲ့ဒါကဘာလဲဆိုတော့အဲ့လိုပဲအတူတူပုံညာတွေညာပြီးတော့ဒါဒါပါတဲ့ပုံစံတွေဆိုတယ်ဘုရားဟောစက်အထက်ကတာတွေမှာစက်တော်950ရဲ့မှာတဲ့ညီနေနွားကြီးကျွဲတွေဝက်တွေကတရားဟောကန်းတွေစကားပြောကန်းတွေပါတယ်ရုပ်တိမရှိဘူးအဲဒီစက်တော်တွေကနွားတွေရှင်တွေကျွဲတွေစကားပြောဒီနေ့လည်းပြောရမယ်ဘုမပြောဘူးအဲ့တော့အဲဒီစက်တော်တွေကရုပ်တိရှိပါဘုမလားပြောပြပြန်ဟုတ်ဆရာတို့ပြတဲ့နာတော့တာကြီးကြည့်ရအောင်တို့ကျိုးတဲ့နာစဉ်းစားပဋ္ဌာန်းတို့တိတာဘာပြရအောင်လို့ဒီမှာဟိုရတော့ဒီဆက်တော့ဒီပြရအောင်ဖြစ်ပါလိမ့်မယ်အဲအဲ့ဒီနေကောင်ကတော့ခုပြောတဲ့နေကောင်ကနာတော့ပြလို့တာဟိုတကယ်ကိုမရှင်းလင်းလို့နေတဲ့နေကောင်လို့ပါလို့ဘောကနေစက်တော့မပါဘူးဒါတော့တကယ်ကိုတွေးခေါ်သိရှိရပို့ပို့လူငယ်တွေပြတဲ့ထုံးနေပါမလားတဲ့အဲ့ဒါတဘာဝနဲ့ဖြစ်တာ။ဘာနဲ့ဖြစ်တာ။ဘာနဲ့ဖြစ်တာ။ဘုရှင်ပြ။ဒေသမန္တရာရုပ်ပြနာများမေးလိုက်ဖြည့်ရှင်းတဲ့ပုံရေးကြည့်လို့
ချတော့ပြေးလိုက်တယ်ဒီလိုလို့အဲ့ဒီလိမ့်ဆန်လေးကလူလူတော့ဘယ်ပြောမှလည်းပြည်တယ်ပြောရမှာဒီလိမ့်ဆန်မှာဆိုဘုရားရှင်ကသူဟောတဲ့အခါမှာဒီလိုဒီလိုပြောတယ်ရေဆိုပြီးတော့ပြန်ဟောရတာတကယ်တော့အမှုရာနဲ့ပြောခဲ့တာဘာနဲ့လို့ဘုရားဘုရားရှင်ကတော့သူ့ကိုယ်တိုင်ဖြစ်ဆိုတော့အဲ့ဒီမူရာကဒီလိုဟင်းဆိုဘုရားကတော့ဘလို့ပြန်ပြောရတာလေတယ်လို့ပြောပြန်တော့ဆရာတော်ဘယ်ကုသိုလ်တွေရေးလို့အချိန်ကြာနေတော့ဟောပြီးဟောတဲ့ဆရာတော်တရားစကားမရှိတော့ဆရာတော်ဘယ်နဲ့တရားထိတ်ထန်ဝင်လို့တိုင်းကြောမှာတရားရှိနေနော်ဆက်လာပါမယ်။အဲကြောင့်ဆရာတော်ကြီးရဲ့စားလေးလေးကိုကိုကြီးရှင်မရတော့စိတ်ကအဲ့မပြောစားမရရတဲ့ရှင်မရှိလို့တရားကြီးပေါ်တယ်။အခုတခုလေးကြီးမလို့တလေးဆန်တဲ့ကရုဏာရတာဝတ္ထု။အဲ့ဒီဆရာတော်ကြီးမှာတဖို့ကိုပြောပြမယ်။ကောင်းတဲ့ကြီးကတက်ကမရရသေးဘူး။ဆရာတော်ဟိုးဟိုးရှိပြီးတာရောက်စားကဆရာတော်ရဲ့အကြောင်းကိုတလေးဆန်ဆရာတော်တအားချစ်တယ်။မြင့်တာခါတယ်အမားတော်ကိုအားနေတဲ့ပုံစံတွေပေါ်လာမိတ္တထားတယ်ကိုသားသမီးလို့ပုံပေါ်ထားတယ်လေဆန်တကတော့အဲ့ဒီရုပ်ပဲတည်ရင်ကဒီ6လက်တွေအသားတွေပါမဲနေနေတဲ့အနဲ့ရောင်ကြောင်မကြီးတစ်ကောင်ကိုခေတ်နှစ်ကောင်မှယူပြီးတော့ကြောင်လာပြီးတော့လှူတယ်အဲ့ကြောင့်လဲဆိုတော့ဒီရုပ်တွေကအနဲ့ကိုကြောက်တယ်မသားနဲ့တူသူကတက်ဝတ်တာကအာဟုဘရှိတဲ့ကျွန်တော်ဝတ်တာဆိုတော့ဒီကြောင်ကအတိတ်ဆိုတော့မင်္ဂလာမရှိဘူးတဲ့ဘုံကြောင်သွားပြီမကောင်းတော့ပါလေ။မကောင်းတော့ပါလေ။တော့ဒီတော့ကြည့်ပါလေ။မကောင်းကြောင်ပေါ်လာတယ်နော်။အဲဆရာတော်ကဒီကကြည့်ပါလား။လူသေးပြီဆိုရင်လားပြီလူသေးပြီနဲ့ကရင်လားလို့လေ။ဒီကတော့ဘုသူရအောင်လို့ဘောပေါ့မရဲလို့လားလို့လား။လူသေးဘုရားတဲ့ခင်ဗျီးမစိုးရတဲ့ဒီကနေ့ချုပ်လားလို့လေ။တရားပုဂ္ဂိုလ်ရအောင်မှာမဟုတ်ရဲ့လို့အဲ့လိုတရားပုဂ္ဂိုလ်ရအောင်ဆိုရင်เนี่ยအဲ့ဒီတရားပုဂ္ဂိုလ်ရလက်ဆွဆွရင်ဝင်လဲပေးတာဆွဆွဆွရင်လဲပေးတာပဲလက်ဆွဆွရင်အကြောင်းဘုမလူပေါ့ပြန်နေအောင်နေရအောင်နော်လာလို့ဆိုလက်ခံလိုက်တော့အကြောင်းမကြီးရဥပစာတော့မျိုးတော့တောင်းနေဖြစ်တယ်ညစ်တာပေါ့ဗျာဟိုအကြောင်းလေးဆိုတာဒီအဲ့လောက်လွယ်နေတာဒီလိုတွေတော့ဇူးလို့မလွယ်ဘူးသူကပို့နေနေတဲ့အောင်ဒါဆွဲတာတဏ္ဍာရူတောင်းပါတဲ့ဒေနာဆေရတာဆလောင်းဆောင်းဆလောင်းနဲ့ဟုတ်တာဟုတ်ဆောင်ကြီးနဲ့ဒီကြောင့်မရဘူးလို့ပုတ်ထားတယ်ကတူကအေးစစ်စစ်ပဲသူကလေးကတုံးတက်တယ်ဘာမှလိုချင်လို့တိရတယ်ထားသူပြောနေပြီဆိုတော့ဖွင့်တယ်မပြေဘူးပြောဖို့တော့တယ်တို့လည်းပဲအဲ့ဒီမှာအေးရုံးနေမှာပုံကြောင့်ပြောတော့နေရတာဒါနဲ့ကြောင့်မှနေတယ်ပေါ့လေဒါတကယ်စွမ်းနေဟိုဆရာတို့ကလည်းတည်ရနေပြီးတော့ဟုတ်ပြီ340မှာရှိတဲ့ကျောင်းမှာတွေ့ကျောင်းပေါ်ပြီးနေတာအမြင်တကယ်ဆိုရင်ကျောင်းပါလေအဲတခါကျတော့ကိုစကားတော့ကျောင်းနေပိုးရတဲ့အားတော့ပြောပါမကြည့်သေးတော့တဲ့ရိုက်ကျောင်းမှာရေပိုးဝင်ရှိရောကိုရှိတော့မွေးမယ်ကျုံနဲ့လာဟောတယ်ညောင်းညောင်းတဲ့တုတ်တိတယ်လူကြီးတွေတော့အရှင်ဘုရားကလေးမိုးတော့မယ်တရားတော့ပြီအဲ့လိုပြောတာတကယ်တကယ်လို့ပြောတာတောင်းတယ်ခါတယ်ဘုန်းကြီးတွေလည်းပြောတော့တော့ကြောင်းမဟုတ်တာဒါပေမဲ့သူဘိုက်ကြီးနဲ့ဆိုတော့တိတယ်ခဏခဏမွေးတယ်ပေါ့တိတာဒါခါလေးငါတို့တို့ဘိုက်ကလုတ်ပြီးတော့ထည့်လိုက်တော့ကျိန်သွားတယ်အဲ့တို့ဒီဘုန်းကြီးတို့ကဒီမွေးကြံတရားတော့ခိုင်းတာအဲ့တော့ဆရာတော်ကြီးကအဲ့လိုညင်ကြီးရအောင်ကျောင်းရံကျိုးကိုသူမွေးတဲ့နေရာတော့ခိုင်းတယ်လို့ကြီးရအောင်ဒါကတော့သူကဘယ်လိုစားလဲသူတို့ဘယ်ပြောမှာပေါ့ဘုရားလည်းလိုက်တယ်ဒီစားတော့ဒီမှာအဲ့လိုတော့တိရစ္ဆာန်ပေးရောမှာဘုရားဆက်လို့ဘုရားလည်းပြန်ဟောလည်းဘာလို့ပေါ်လာလဲဒီလိုပြောတာလေမိုးမှန်းတော့မိုးရတယ်ဘုဘုံတည်တယ်အဲ့ဒါအဲ့ထဲလေထည့်ပြီးတော့ဘုရားသွားမလို့ထပ်ဩပြန်တော့အသွားမခံဘူးအတိပဲတည်တယ်အရှင်ဘုရားမသွားနဲ့မိနေစောင့်ပေးစောင့်ပေးရတာသူမိုးတည်တယ်သူကဆရာတော်ဖမ်းလို့ဖြစ်နေတာဟုတ်အဲ့လေငါ့ဘာမိုးရမှာအေးတယ်မသွားလို့ရကဲသူကကြောင်းကလေးပုံညာလေအနာပါလေနော်အနာကိုသာသမီများကမေးတဲ့အခါမှာဖြေတဲ့စေရင်လို့ခုနကအဲ့တော့ဝေဥဆရာတော်ကြီးရဲ့တည့်ရတော့ဆရာတော်ကြီးတို့ဒီကောင်လာလာဖူးကြတာဟုတ်ဗျာအဲ့ဒီရတာမလေးနဲ့လာရော
哎，你看嘛，将来都不一样了。我是不用去比了，我不读书，我来干啥？我来呢，也比了。如果我有钱的，我就想把家务弄下来，一种到底的比较呢。啊，我在那些嘛，吃了也哪有干的？满地到处吃了也，还是我吃的，就你家吃的不甜呢？这还得我自己熬。哎，这个这个这个。这么说呢，俺俩玩那样嘛，这个目的就是我们在屋里，这个你呢，哪敢信那个？你哪去的？叫我们都都不都养嘛的？可都都没叫呢，这个叫你，这个不都养嘛？婆姨叫你，婆姨不都养嘛？这个不叫你的话，别啊的，都伢都别说的，婆姨叫嘛没叫着，啥都叫我都不敢去的。哎呀妈，搿个人年个他晓得几百个，哎呀妈，叫呢！有钱人看不着的，我是我们闽南人读多了呗。我有啥人搿个人谁干的嘛？屁股人读呀？八卦卦的，龙年卦，八卦。啥人有你搿么的能干的？那龙年蛮难活的，还老孤独些的。搿个人看龙年蛮难活的，怎么样理想？阿古皮，他讲不话都都累嘛，别讲了。古都皮钱，白老王嘛，都没那么闲呢。那老人嘛，理钱不精明漂亮呀。古婆姨那把家，他爸爸也没得嘛，都没那么漂亮。婆姨生的，婆姨出的，婆姨，爹都让我弟弟娃干，爹爹那米多的，谁来干的？那他跑的，让我去买包的，那不去多钱的了。Anda nak dapat jemput atau macam siapa nak dapat jemput ni? Dia orang, lekar dia tua dah buat dah kuat dah tua ni. Lepas tu dia kuat. Isteri dia ni, abang ni ni nak buat apa? Abang ni apa tu juga orang mula. Kau abang ni macam ni tau. Yang orang itu buat jauh, ada tu buat jauh apa ni? Sebab ni nak jadi tamu tu. Kau ni kita jauh tu. Tiap orang yang pergi mana dia, orang ni dia pergi mana. Jadi ni nak buat apa? Jadi kita buat jauh apa? Jadi kau sih. Tak ada macam siapa, tu ada aja. Sektu ada buku mana, kenal itu dia mana. Jom dia dah aja. Tanya doa orang nama kan, apa ulu dia. Kenal dia dia mana, doa orang macam ni no. Kau nak lewat jalan le, ulu jadi macam dia siapa le, minum minyak. Jin yang lu cerau dia itu, macam dia tua jauh mana dia. Cerau dia kan dia awal jin yang lu bukan lah. Boleh kita kasihan tadi. Jadi saya cuma lihat tu nama bima soalnya lepa mah jauh kuzin aja mah dia ni. Kuzin aku, kuzin orang baru ni ada video soalnya dia siapa ni kelihwe, mana lihat kelihwe. Kalau kelihwe soalnya orang mah dia ni. Kau jangan macam ni, kau jangan lihat soalnya dia ni. Jangan macam soalnya dia ni. Soalnya dia mau, soalnya soalnya dia macam mau. Kalau dia soal, soalnya tu dia lulu lulu dah. Aduh, ini dah mau berubah macam ni. Nampak ni dah mula ni ya. Nampak tak biar dia tu video, minum yang sana. Kalau mai siaran audio, siaran audio tak biar dia. Pengen tu tak biar dia. Cuma ini saya juga biar yang lain. Kau yang bukti ni dia biar apa? Kau bina, tetapi mana dia? Semua sahaja kita ni dah mana tetapi mana dia? Kalau tak biar dia, siapa dia siapa dia? Semua biar ulam dia, biar si si. Ada lagi tu jual bau ni di jauh terdah, kau ni wah tak? Kalau kita mau sedih, kami lewa dek. Dah lewi ni di bawah jual, jadi mau lah dia tu. Mau lewa dah, ya dah boleh dek tu. Tuh tu orang terdah ni nak buat ni. Kalau kan, hingga ni, sahaja guna jual yang sedih, bukan dah. Yo, jadi mau lah dia, nak tu tuji dek, tu tak. Nampaknya sama saja bagi dia ni, saya kalau saya rasa bahu lah, anda tu dah kui tu dah dah ni, kalau tu, kamu tu mesti dah si lah. Kalau tu dah, jom ni kamu nanti kalau korang tu, jenis siapa ni? Kau beri cinta apa? Cinta sama. Ada, nampaknya saya ada cinta juga, mungkin orang yang memang dia demo ini, mana yang mampu berbaik sudah tu dah kalau korang mahu jangan jangan. Ada siapa lagi? Mana lagi sekarang yang kandi yo?
အမေညာဆန်းတယ်ပြောလို့ဆရာတော်ကြီးကမဟုတ်ပဲတော့ဦးတွေကြွားပြန်ပို့လိုက်တော့ပေါ့အမေတော်ရောက်လာအဲ့ဒါဆရာကြီးကဒါလည်းကောင်းတာပဲသူကလူတွေမိုးကြံခဲ့တာပြန်မယ်ဆိုပြန်သွားတာရောက်လာတဲ့ဗုဒ္ဓဦးစိတ်ရောက်လာပြန်ကြွားခဲ့တဲ့ပြန်တော့ဒီမိသားစုတယောက်လာဆိုလည်းပြန်မတတ်တာဘူးအဲ့ဒါလည်းပေါ့ပါတယ်ဒီလိုမျိုးပါလိမ့်မယ်ဒါလည်းမနာဘူးကြွားချတာဒါလည်းကြောင်းတော့ကမ်းပေါ်တက်ပြီးတော့သူကကြောင်းနဲ့ဆောင်းဆောက်ကြတယ်တဆောင်းကတေးလေးတဆောင်းကတော့တိုက်ကြီးကိုတိုက်ပေါ်လဲဆရာကြွားပါနေရောအဲ့ဒီမှာပါတယ်တိုက်ကြီးပေါ်မနေရဘူးတေးပေါ်နေစီပေါ့ပါတယ်တက်ရဆင်းရတတ်တာတေးလေးပေါ်မှာသွားချတယ်တေးပေါ်လဲထမ်းပြီးဘုဒ္ဓဟုတ်လဲတိုက်ကြီးပေါ်ပြန်နေပြီပါဒါလည်းကောင်းပါတယ်ဒါကလည်းမလေးမိုးလေးတက်တာတွေကိုနေချတာပြီးတဲ့ပြည်တာများသူတော်ကောင်းများတဲ့တော့ကြီးစံဘယ်လိုတော့ရအောင်ဆိုတဲ့ကြုံကြုံကုသိုလ်ရမယ်ဟုတ်လားအလုံးပဲမှန်လို့ပါမှာလုံးလည်းမအောင်ကြိုးစားကြအခုနှလုံးသွင်းမှန်တဲ့အတွက်ကြောင့်သောတာပန်တည်သွားတဲ့မြို့သမီးနဲ့နှလုံးသွင်းမှန်တဲ့အတွက်ကြောင့်အတေဆိုးနဲ့သိပြီးတော့ခပ်ပေးကြတဲ့မြို့သမီးရောက်တော့ပြောပြဒါကြတော့မဟုတ်တော့ဆိုင်ပါနည်းနည်းနည်းလားပရမတုကဣဒံသမတုနမတံမှာချုံမလပါသူပြောပါခြင်းတရားကိုတစ်ထောင်ပေးရတော့တမ္မငါချင်တာပြောပြောပါနိုင်ဘူးတဲ့မိကြီးငဲလာတယ်တတိယတစ်ချွေဒီပဲပြောပါနိုင်တခါတော့ဆောင်းနာမတုကဣဒိတဆံပေါကံတံမှာနှစ်တဲ့သဘောကြတော့သူဆောင်းနေတဲ့မူလေးတွေကိုနေကံပြဆိုရတဲ့ဝေဒထောင်လည်းပြည့်ရောအာရဝန္တာဝေဒထောင်ယူပြီးတော့ဒိဋ္ဌဆံမောသွားပြည့်တဲ့ဉာဏ်နဲ့ပြောဝင်ပြီးပါဆိုတော့ဒိဋ္ဌဆံမောကမာနကြီးတယ်တယ်နဲ့ငါနဲ့ဒုရလတန်ရလငါကမင်းတို့အဲ့လိုအောက်တန်းနဲ့လက်မခံနိုင်ဘူးဆိုပတ်စံတွေပြစ်ချပြီးတော့ခံတဲ့ဝင်သွားတယ်အဲ့မှာတယ်ဆောင်းလာမှာအင်္ဂဏမှာဒေါသထွက်ပြီးတော့တဲ့တော့တိစိမဲဆိုပြီးတော့ကိုလိုညအရှင်နဲ့ရောက်ရောဒီနေ့သာမရင်မင်းတို့တောင်းဖို့ဘဝနဲ့ပြီးတော့ဆောင်းအောင်အောင်လုပ်ဒီတချင်းကိုလည်းအသားအရာဆုံးအစီအပြေလုံးဆိုတယ်အဲ့ဒီဆောင်းနံနဲ့တချင်းဆိုတာလည်းကြားတော့အဲ့ဒီဒီနေ့သာမမနေနိုင်ဘူးလေဒီတော့ထားချက်ထားနေတဲ့တော့အဲ့တော့ယောဂီတို့ဒါဆောင်းတယ်ပဲဒါယောက်ျားတယောက်ရဲ့ဆက်မဆရာကောင်းတဲ့အတန်ပဲဆိုပြီးတော့သူဆွဲရမ်းသွားတယ်ပေါ့ဗျာအဲ့ဆွဲတဲ့လောဘတွေဘာကြောင့်ဖြစ်လဲဆိုရင်နှလုံးသွင်းမှန်မှန်လို့ဖြစ်တာလားဗျာဘာမှမဟုတ်ဘူးအာယောဂီတို့နတိကာတော့ခေါ်တယ်ဒီမှာတရားတော်ကိုပြောလာပြီလေသူလည်းယောက်ျားမသိဘူးနာလည်းမသိပညာမသိဘာမှမသိဆိုတော့ဒါဆောင်းတယ်ဒါယောက်ျားတန်ဆိုတဲ့ပညာတွေပေါ့တင်တော့ဟောနေတဲ့တော့လောဘတော့နေမစိုးဘူးလားဟုတ်ပါဘူးတော့ပါဖြစ်မတက်တဲ့မြန်မို့ဆိုဒေါသမဖြစ်ဘူးလားဖြစ်ပါတယ်အဲ့ဒီမှာကျင်သူကဒီအတန်းနဲ့နေတဲ့နေရင်တော့အရင်မျိုးသမီးဟာအေးရတဲ့နေထားပြီးတော့အဲ့ဆောင်းတဲ့နေတဲ့နေရောက်ပါတယ်မျက်စိကမေးပြီးတော့ဒီနေလေးနဲ့ပါတယ်အရင်ပေါ်တော့ကနေပြီးတော့ဝန်ရတော့ထွက်တော့ထွက်တယ်လားမှန်ကြည့်တာသူစီရောဝန်ရတာကလည်းမြန်မာမှာနေချင်ပါတယ်အဲ့ဒါဝေဒနာလေးရောက်တော့ဒီဆောင်းနံနဲ့နေကျင်တဲ့စိတ်ကများတော့ခက်မှန်မှရှိတိုးလိုက်တာဝေဒနာကပြုတ်ချပြီးတော့အသိဆိုးနဲ့ပြေးပါချာလောဘဒေါသတစ်ခုခုနဲ့ပြေးပါဆိုတော့အပေလေးပါကြောက်ပါအဲ့ဒါနှလုံးမျိုးမှမှန်တာလို့ခေါ်တယ်ဘာလို့ခေါ်တော့နှလုံးမျိုးမှမှန်တော့နှလုံးမှာမားတော့တာကျွန်တော်မှားစီနေเนาะကျွန်တော်မှားရတာခံရမှာပဲဒါတို့ကြတာမင်းကလည်းကျွန်တော်လည်းမှန်တာလုံးလုံးမှန်တဲ့ပုဂ္ဂိုလ်ကြတော့ပြောခဲ့ပြီလေကုသိုလ်ရမှာပါရမယ်ရိုးရိုးကုသိုလ်ရတယ်လို့မဟုတ်ကုသိုလ်တော့မရနိုင်ဘူးလားမရတာပြောတော့မဟုတ်ဘူးသူနာမည်ကအာတန္တိမိတ္တာဒေဝီလို့ခေါ်တယ်အာလောကမင်းကြီးရဲ့နေပြားအနေတပါးပါလေအဲတော့ဒီမှာဘယ်ရင်ဝိညာဉ်မှာနေနေသရုပ်ခါရောပရဝိပတ္တလို့ဆိုပါတယ်ဒီမှာဒီဆရာတော်ကတော့ဂျိုးချာနဲ့လို့ဆိုတယ်တခုဟော
ပြပြင်းထက်တဲ့ကောင်းလို့ရတာတော့ဒါရီဆိုပဲတကယ်လို့နာမထားရပါဆို။အဲ့ဒီတကယ်လို့ငါတောင်းကျူးတာနဲ့ကြားလိုက်ရောတဲ့။တကယ်ဆိုရင်တရားတော်မသိရင်ယောဂီတော်မန္တနိကာဏတာမရှိရင်တက်မှတ်တော့စိတ်ပေါ်ရင်ပေါ်လိမ့်မယ်။သို့တော့ဒီမိဖုရားကတော့ပြည့်တယ်သူယောဂီတော်မန္တနိကာဏရှိတယ်ဒီလိုပဲမှန်တယ်။သူကကရဝဏ္ဏမြတ်အတိုင်းကြားလိုက်တာလေဘာတရိယာလဲဆိုဘုရားရှင်တရား။ဟောပါရိယ။ဟောအကြည်စံ1500ကိလေသာအပြည့်ရှိတော့ဒီငရုံငမင်းရဲ့အတန်တော်တော့တာယာလို့ရှင်1500ကိလေသာအငွေတောင်မရှိတော့ဘုရားရှင်အတန်ဆိုရင်ဘလောင်ဉဏ်တာယာလိုက်ပြီမလဲဆိုလောကြီးပြီးတော့ဘုရားကိုကြီးညိုတာဟောကုသိုလ်ဆောင်ဖြစ်ဘူးလားဖြစ်ပါတယ်။ပြင်တော့ကုသိုလ်လားပြလေပြီးတော့တာလေဥပဒနာသဘောနဲ့လာဟောတဲ့စံတယ်ကရဝိဆိုတာကရဝိနဲ့ဆိုတာလည်းငါဒါပြည့်ရပေါ်တယ်လိုက်တာပဲတကယ်တော့အတန်ယောတကယ်တော့ပါယောကြားတဲ့သဘောလေးမှာအဲ့လိုအမှန်တည်းတော့ရတာဖြစ်တော့တာမတည်းဖြစ်တော့ဒါဆိုဝိဇ္ဇာလေးတည်းအဲ့ဒီအတန်ယောကနာကြီးကိုတိုက်လို့ญาติเสยนี่ก่อล่ะโหดป่ะล่ะตะเกเรอเด้ดีญาติเสยนี่ล่ะมานาได้มาเลยนะไม่ชื่ออตันยุเนี่ยนาจีโอตัดไปมาพอได้พอได้ไปเลยป่ะล่ะโหมาไปอย่างเลยสิจีนี่โหได้ยังตรงเนี่ยถูกแต่ธรรมะจีนี่ก็ถูกแต่โตดไอ้นี่จีนี่นั่นดิโตดพี่จีจีนี่เนี่ยมาอยู่สิล่ะလဲရည်တို့ကမောကျိုးရှိသလားမရှိပါဘူးတိုးတော့ကြီးစီကိုလဲလို့နဲ့ထူတာကကြီးစီတာမပေါ်ဘူးလားပေါ်ပါဘူးအဲ့ဒီဥမာတိုင်းမှာလေတဲ့ကြီးစီထဲမှာကြီးတွေတန်းကျိုးမရှိတဲ့ကဲတို့နားထဲမှာလဲခြားသိစိတ်ကျိုးရှိလဲရည်တို့ထဲမှာကြီးတွေတန်းကျိုးရှိတဲ့ကဲတို့အတန်ရုပ်ထဲမှာလဲခြားသိစိတ်ကျိုးရှိတိုးတော့လဲရည်တို့နဲ့ကြီးစီနဲ့ရမ်းပြီးတဲ့အခါမှာဒီလိုတဲ့ပေါ်တယ်လာတဲ့တော့နားကြည့်ရုံနဲ့အတန်ရုံတက်ပြီးတဲ့အခါဈာတိစိတ်ကြီးပေါ်လာပါတယ်လို့ဟောလည်းဆက်တော့ဈာတိလို့ဆိုတာအကြောင်းပြဆိုင်မှာပေါ်တဲ့မမြဲတဲ့ဉာဏ်တရားလေးပါလားလို့အမှန်သိသွားရုံအမှန်သိသွားရင်မားရပြောင်းတော့အဲ့ဒီမှာသူကခန္ဓာ၅ပါးဖြစ်ပြီးတော့ပြတ်တာဟုတ်ဗျာအဲ့တော့နာကြည်ယုတ်ဒီယုတ်ရပြီတို့ဒုဗ္ဗခန္ဓာနာကြည်ဝါယုတ်ရပြီဒုဗ္ဗခန္ဓာလည်းမြန်မာလိုဖောက်ပြန်တော်သဘောတရားဆိုမြန်မာလိုပါတဲ့ဖောက်ပြန်တော်သဘောတရားဒီတိစ္ဆေကဝိညာဉ်နဲ့ခန္ဓာတိစ္ဆေကပါတ္တနာတိတ္တတော်သဘောတရားဆိုဝိညာဉ်နဲ့ခန္ဓာတော့ပါတယ်တိတ္တတော်သဘောတရားအဲ့ညာတိစ္ဆေဖြင့်စိတ္တကိုလောင်းပြဘူးလားဖြစ်ပါတယ်အဲ့ဒါတော့လည်းဆိုလိုက်ခန္ဓာကြားတဲ့ရတာခံစားတာကဝိညာဉ်စိတ္တေကြားတဲ့ရတာခံစားတာပဲစိတ္တေတို့ခန္ဓာဘဝဘာခန္ဓာတို့ပါဝိညာဉ်ခန္ဓာဖြစ်နေဟောတဲ့စတဲ့တော့မြင်ရတဲ့ရတာကြားတဲ့ရတာနားတဲ့ရတာစားတဲ့ရတာထိရတဲ့ရတာဝိညာဉ်ရဲ့ရတာကိုခန္ဓာတာဘာဖို့ပါလားဝိညာဉ်ခန္ဓာလေးပဲလို့သိဖို့ရည်ရှိတာအဲ့ဒါတည်းအောင်ဘုလိုလာထိုင်ရတာအဲ့ဒါတည်းအောင်ဘုလိုရဲစောင်းပါကိုယ်တည်းတောင်းချောပါခန္ဓာနာငါလာဝေဒနာကဘုရားတို့သိလိုက်ရင်ကိုယ်လေအစားမတတ်တဲ့လောဘအများကြီးပါပါငါ့ကိုလောဘကြီးတယ်တော့အကြည့်ဘူးလားကြီးပါဘူးဒီဝိဉ္ဇဘုရားတောင်းတဲ့အရာကြီးတယ်ကိုယ်စားချင်တယ်ပြောပြတာဒီယောဂီလေခေါင်းကြီးကတော့ဘာရောက်မှာဆိုလို့ဘုရင်ကလေးကဘာမှလုပ်မသိတာအစားကြီးတဲ့နေရာလူစကားအဖေပေါ်မှာဒီခေါင်းကြီးပဲအဲ့ဒါကညီမနဲ့ရတယ်ဆရာတော်ကြီးလက်ရှိတဲ့မောင်ဆိုးတဲ့သူ့ဘာဆက်ခွဲအောင်သူလည်းပါတယ်ကလုံးခတ်ကြအဲ့ဒါဆရာတော်ကညီတော်ကဆင်းရဲတယ်ဆရာတော်ပြေတယ်ဝါသားကြတာဖြစ်မစားနိုင်ဘူးအဲ့တော့အကောင်းဆုံးဆိုင်ဆရာတော်ကမဲသားပဲစားပါစ
့စားတော့သိကြတယ်။ရေလို့ရှင်မတည်တော့မသိဘူး။ဇေတော့ငယ်လည်းအင်တကာတအားပေါ့။အယုံမဲသားနဲ့ဤမျိုးစုံနဲ့ကလည်းကြော်ကျွေးတယ်၊ချက်ကျွေးတယ်၊ညွတ်ကျော်လို့ပြေးတယ်၊မလည်းအမျိုးလိုကျွေးတာ။အဲ့ဒီအမဲပြုတ်ကျော်နဲ့ပြေးတယ်အဲ့ဒါ။ချောချင်းဆိုလို့ရှိရင်အဲ့ဒါလူတွေဘဝဝတ်သားလေးဘလူးကြလို့စားတာ။အဲ့ဒီတော့ကလည်းလိုပဲအပြုအရောက်ဆက်တက်လာချိန်မှာဆက်လို့ရကောခေါ်နေတာပါဘုရင်ကတော့တုံးနေတော့လေအဲ့တော့အမားနဲ့အမားနဲ့ပဲဆုံးနေလို့အပြုဆိုတော့အမားနဲ့ခေါ်တဲ့မော်လီကူလာကြတဲ့ကားလို့တော့သွားကြတယ်အဲ့တော့ကလေးဝိုင်းပါတာဦးဗျာကလေးယူနေဆောက်ပြီးလူကြီးအောင်တက်တာလွန်ကြတယ်ပြည်တာလူဝိုင်းနေခံရတာထားတယ်ဝသားတော့လည်းထည့်ပြီးတော့ပြည်တာများကြီးလက်ကအင်မတန်မြန်နေပြည်တာအပေါ်ခက်တယ်ပြီးတော့စားတာပဲဝိပုဂ္ဂိုလ်ကြီးတစ်ခါပြူလာကိုစားရပြီးတော့တချို့ဝသားလုံးများပုံချင်းနေအဝါဝဲနဲ့မြုပ်ချတယ်ဘယ်လိုလဲပုံဒီလိုပေါ့ဒီလိုပြရတယ်အောင်လို့မင်းတကယ်လည်းနားနေတာဝသားစားအောင်စားအဲ့ဒါပြန်ဝသားကလည်းတော့မှမကြည့်လာစားလိုက်တာအဲ့ဒါဝါလည်းဝါရောပဲဟိပေါ်လေးတို့ထားကြဆိုတော့ဒီလိုတော့မထားနိုင်ပါဘူးဘယ်နဲ့ကံပေါင်းနေကဲအဲ့ဒီလိုမျိုးပြုတ်လာပြေတော့မှာမာဒီရဲ့ဒီလိုစပေါ်နေနေပြီးပြေပြီးတော့ဒီလိုပြေတော့မှာပြေတော့မှာအမပြေလို့ပြာမာဒီကြီးကြီးရဲ့ဒီလားဒီလိုနဲ့ရတယ်ဘာအင်းလေးမှာလို့ဆိုတော့တော်တယ်ဘာအင်းတကယ်ပြေတယ်ဒီလိုလေလာလာလာလို့ခါတယ်သူဖြားကြီးကိုမှပြီးတော့ဒီလိုနဲ့ရတော့နဲ့အာဝါလည်းညွတ်တော့တန်ကြတော့ဒီအာဝါလည်းညွတ်တော့အာတော့လာခေါ်တာကတော့လာတော့ကံကောလို့မသိရဘူးလားမာဒီကြီးရဲ့အေးကျတော့အစာတော်ပါတာပြောတာကျတော့လေအဲ့ဒီတော့ကပင်ရမသတိရတယ်ဟိုးမြင်းရတယ်တောင်းတာစာသနဲ့ကြောင်းမှာကြုံပြီးတော့နောက်ဝေကပြန်တော့ပင်ရနေမှတော့ကပြည့်အဲ့ဒီစာကြည့်လို့ဟိုအစာစားဖို့သူဖြစ်တာလို့ထင်တော့ဒါကဘုံဘုံတော့အစာစားဖို့အသက်ရှင်တယ်လို့ကျတော့ဘုံဘုံအသက်ရှင်ဖို့စားစားတော့ဘုံတော့ဘာသာအသက်ရှင်အောင်ကိုယ်နဲ့ဖြစ်နေတော့ညတာအောင်လည်းစားတယ်အဲ့လိုသိအဲ့တော့သူကဘာလာလို့ရန်ရောအဲ့ဒီလူချင်းကစကူဝီးရဲ့ဟိုတယ်မှာအကောင်းသားတွေချက်ပြောင်းနေတဲ့အဲ့ဒီကဘုန်းကြီးကိုဒီမှတ်မိတဲ့ညွယ်ပြောပြတာလေးလားခေယုံကြီးရောအလုံးလိုက်ပေါ့လားဒါကမှတော့တဲ့တစ်ချိန်မင်းဒီနှစ်ချိန်မဆိုပေါ့စားဘူးလေအဲ့ဒီတစ်ချိန်နဲ့နောက်တစ်ချိန်လည်းမလုပ်ဘူးတူတူလုပ်လို့ခေယုံကြီးကအညာအားဖြင့်ဝိုက်ပြီးတော့ဘုန်းကြီးတို့ကိုခေါ်လိုက်တယ်ပေါ့ဘုရားထဲကစားလို့မရတဲ့ဟုတ်တယ်ဒီကလည်းအစီအလေးပါအကုန်ထုတ်လိုက်ပြီးတော့မှကျဲတဲ့အပြည့်ကိုပြည်လာများခါတခါတုံးကလေးတုံးလိုက်ပြီးတော့သွားတယ်အစားဝတ်နဲ့ကြံနေပြီးတော့အကျအပြည့်ထည့်ပြီးတော့မှာတာအောင်းနာဖို့ညဗာပြောပေါ့ဗာမပြောပါဘူးစားဖို့တော့တကယ်ဘုန်းကအစားတော့ပေါ့နော်ဒီလိုနဲ့စားတဲ့ဟာလေးစားဖို့ဗာကြီးပြည်လာတဲ့အရာချိုးဝဲပေါ့တော့ဆက်စားတာပဲစောစားတဲ့ပြီးတော့တိတ်ထားလို့မရဘူး။ဒီမနေ့ထားပါသွားတယ်။ဒါကြတော့ခုနေလည်းရောက်တော့လေအင်းအင်းနဲ့ခံရတဲ့အချိန်မှာတော့တောင်းလို့ရမယ်လက်တွေ့တရားပြီ။အဲစားလိုက်တဲ့ဖတ်တာဆိုတော့ငါမလိုက်တာ။ရှင်းတယ်။ခုချိန်မှာလည်းပေးသွားရင်ကိုရုပ်လေးတော့ပဲ။ကြော်ပေါ်ကြအောင်တော့ဒီပေါ်လေးတော့ပြန်ပါဦး။ခုချိန်ကတော့မလိုက်တာ။တော်ပြီနောက်မှာဘယ်တော့မှလေးပြအောင်မစားဘူးပဲဆရာကြီးဆက်ရှင်းနေရတယ်။အစာမတော်တာပြီလို့သူကလည်းကြားလိုက်တာပါလေပါအစာကိုချိန်တယ်ဘယ်တော့မှပြည့်တင်းအောင်မစားတော့ကြည့်လိုက်တယ်အချိုးဝဲကကိုယ်တက်တဲ့အတိဉာဏ်ပိုင်းဆုံးအုပ်တစုံတစုံစောစားလိုက်အတိဉာဏ်တွေ့တယ်အဲ့တော့ခုတစားဘာလို့မှရှိဘူးအဲ့တော့အစာအစာညတော့ဆင်းပြောင်းဆိုင်တယ်တကယ်လို့ပါခင်အမြတ်တော့အစာတွေရုပ်လိုက်တော့ကျတော့ဇေဝနေအောင်စားရဆိုတာတကယ်တော့စားရရတာကိုခံစားတာငါထင်လို့စားရရတာခံစားတာဘယ်လိုချင်လဲအားဟုတ်ရဲ့ဟုတ်ပါဘူးတို့တို့ပြီစားရရတာခံစားတာဘယ်ခံစားလို့ဝေဒနာတာဘုရားတော်ကအဲ့လိုတိလိုက်ရင်လောဘတော်တော်နည်းသွားတယ်ဝေဒနာစားရပြီးတော့ဉာဏ်ဘောဘာဖြစ်ဖြစ်လောဘလည်းဝင်လာတာဒါကအဲ့ဒီတော့ကြားရရတာခံစားတာဝေဒနာခံစားပြီးတော့ကြားတဲ့အတန်းကိုမှတ်သားတာအမှုဟုတဲ့သင်ရခံတာကြားတဲ့အတန်းမှတ်သားတာပါခဏဆက်ပြီးတော့နားတော်ပြီးအောင်ပြတော်နာကသင်္ခါရခန္ဓာပါခဏပါ
ရားဟောရင်နည်းနည်းရုပ်လိုဖြစ်သွားတယ်။ဘာလဲပါ။နည်းပါ။ဝိရဏခန္ဓာကလည်းနန္တရားလေးဝိရဏစိတ်တည်း။တဏ္ဍခန္ဓာကလည်းနန္တရားလေးတဏ္ဍစိတ်တည်း။တဏ္ဍရခန္ဓာကလည်းနန္တရားလေးစိတ္တစိတ်တည်း။ဘုံဉာဏ်ခန္ဓာကနန္တရားလေးစိတ်ဒီပဲဟု။အဲတော့အဲ့ဒီခန္ဓာလေးပါဟောရင်နန္လို့ဖြစ်သွားတယ်။ဘာလို့ဖြစ်သွားလဲ။နန္ဆိုတာအာလောကညွတ်တဲ့တော့သဘောလေ။မသိကြည့်ရုပ်ဆိုတဲ့ဒုဗ္ဗခန္ဓာကယုတ်တရားတော့ဟောနေဆက်တော့ဒီကြားတဲ့အချိန်မှာတကယ်ရှိတာနန္နဲ့ယုတ်ပဲလို့အာတန်တမီတာဒီဝိနည်းယဉ်သိမတော့ဘူးလား။သိပါပါ။အဲ့ဒါကိုနာမဒုဗ္ဗပရိစေတဉာဏ်လို့ခေါ်တယ်။ဘာဉာဏ်လဲ။နာမဒုဗ္ဗပရိစေတ။နာယုတ်ဘာသာပြတာမဟုတ်လား။ဟောနန္နဲ့ယုတ်ပဲလို့ယုတ်တော်ပြီးတော့မြင်တဲ့အခါမှာလည်းနန္နဲ့ယုတ်ပဲပေါ့။မြင်တဲ့အခါလည်းပါ။နန္နဲ့ယုတ်ပဲ။ဒါမြင်တဲ့အခါလည်းနည်းနည်းနမူနာပြောပြတယ်။ရဲ့ယောဂီမြင်တဲ့အရာခန္ဓာတာဘာခန္ဓာဝရဏခန္ဓာမြင်တာကိုမှတ်သားတာဘာခန္ဓာဝရဏခန္ဓာဆက်ပြီးတော့ကြီးပြီးအောင်တည်တွန်းတာဘာခန္ဓာသိတာခန္ဓာမြင်ပြီးရင်သိတာကဘာခန္ဓာဝိညာဉ်ခန္ဓာအဲ့လေးပါပေါ့ဉာဏ်တရားဖြစ်တော့အဲ့ရောဘာတရားဖြစ်လဲဉာဏ်တရားဖြစ်ပါဘူး။ဒီမျက်စိကယောကဒုဗ္ဗခန္ဓာကယုတ်တရားမှလာအဲ့တော့မြင်တဲ့အတိုင်းမှလည်းအာလနာနဲ့ယုတ်ဒါကိုနာမလို့ပါပရိစေနာကြောင့်ခေါ်တယ်။ဘာညာလဲ။နာမလို့ပါပရိစေနာကြောင့်။အဲဒီလိုကိုဘာကြပြီးတော့ပြီးသွားတာ။ဟိုအဲ့အဲ့ဒါကြည့်တယ်ဘယ်လိုပြီးသွားတာလဲ။လုံးလုံးဘယ်လိုပြီးအောင်လာအောင်ထုတ်ကြတာ။ထုတ်လို့ပဲကဲနာနဲ့ခါလည်းပဲကိုယ်ကြည့်အောင်ရုပ်လုံးနဲ့မစုံညာကောင်းလာပြီကဲ။တို့တို့နာနဲ့အရာကခံစားတာဘာခန္ဓာဘုရားနဲ့နာနာကိုမှတ်သားတာဘာခန္ဓာ။အဲ့ဆက်ပြီးတော့နာယုတ်ပြီးတော့ညောင်းတာဘာခန္ဓာကိုသိတာပါကံဝိညာဉ်ဒီလေးဘဝရပါတော့နာမ်ပါတာပြည်အဲ့တော့အဲ့ဒီဉာဏ်ယုတ်သုံးဖို့ကလည်းနာမကောင်းစီယုတ်ကယုတ်နေမှာလားဒါဆိုနာမ်တစ်ခါတော့နာမ်စုတစ်ခိုင်မှာလေပဲငါလားနာမ်နဲ့ယုတ်နာမ်ယုတ်ပါဘုရားအဲ့ဒီတည်းတို့လိုစားတဲ့ခါမှာလေစားရရတာခံစားတာပါကံဝိညာဉ်ဒါဆိုကျွန်တော်ဟောစာမတရားသာမကြည့်မြအောင်ပါအေးဒီတော့မှာတော်တော်ဒီနေရာတွေသမိုင်းတွေပါတယ်ပိုသေးတယ်ပိုပါဘူးဒါလည်းပေါ်ပါတယ်ဗျာအဲ့လိုဖြစ်ရတယ်စိတ်ကင်းစီရတော်တော်ဟိုမာရဝရခန္ဓာစားရရောခန္ဓာစားတဲ့ပြိုင်ဆိုရင်လေဉာဏ်နဲ့ဟိုသွားတာတချို့ကဆရာတော်ကြီးဆွမ်းညာပေါ်ညာစားရတော့လာဆောင်ရတယ်ဆရာတော်ကြီးတပြည့်တယ်ဟိုလည်းဆွမ်းညာပေါ်ညာတစိမ့်မှမရှိဘူးသိစင်းစီရောသူချိန်ခဲ့တယ်သူတော်လာမပြောခဲ့တာဘုန်းကြီးတို့ဘယ်နဲ့ဆုံးထဲအဲ့ဘယ်လောက်တက်စားပြီးဆုံးရင်ဟုတ်တယ်ဗျာတခါတည်းကတော့ကြာရစဉ်းစားကြည့်ရမယ်နော်ကဲထိတဲ့ကောင်ကြောင့်လို့ယုံကြည်လို့တရားဘုလိုအထင်ပေါ်ကထိုင်နေလို့လားထိုင်နေပါဘူးအဲ့တော့ထိုင်တော့မထိဘူးလားထိုင်ပါဘူးထိတဲ့အရာကထိတဲ့အရာကခံစားတာဘာခံစားထိတာကိုမှတ်သားတာဘာခံစားဆက်ပြီးတော့ထိတော့တိုက်တော့တာဘာခံစားထိတာကိုသိတာကဘာခံစားဘာခံစားအဲ့တော့ယုံကြည်လို့ကိုကြီးယုံကတော့လူဘက်ခံစားရောအဲ့ဒါဆိုဆိုကနာခန္ဓာလေးပါကနာတရားမလားအဲ့လိုထိုင်တဲ့ခါမှာလဲပါနေပါနာတရားအဲ့ဒါကိုဘာကြောင့်ပြောလဲနာမရူပပြုစီတာအဲ့ဒါပဲပြောတယ်တရားမရှိပါဘူးအဲ့ဒါဒီကိုတော့အားထုတ်ကြတာကိုတကတခါကျတော့ညာရိတ်တဲ့ကအစဉ္ဏနာရတာလူကြီးမထင်ရှားတော့တွေးတာကမရှိဘူးလားရှိတယ်တွေးတဲ့ရတာခန္ဓာတာပါခန္ဓာတွေးရမှာသာကဘာခန္ဓာတွေးပြီးအောင်လည်းတော့နာဘာခန္ဓာတွေးရအောင်ထိတာကဘာခန္ဓာမနောတော့တာနှလုံးစီယောကဘာခန္ဓာဒုဝက်ခန္ဓာအဲ့တော့အဲ့ဒီနာခန္ဓာလေးပါးကနာတရားဟောနှလုံးစီယောကယုတ်တရားဟောအဲ့တော့တွေးတဲ့ခါမှလည်းဘာလဲပေါ့နာမည်အဲ့လိုတွေးသွားတာဟောဒီလိုလေးအဲ့ဒါမျိုးတော့ဟိုတစ်ချက်နဲ့တွေးတော့တစ်ခုကလည်းပုံတည်ပါလားအမှန်တရားကြတိကျကြလို့ဆိုတော့အပေါ်နဲ့ဒီကိုပေါ်ပြီးတော့ကိုယ်နိုင်ရမယ်။နာလေးရဥပါဇံတရားပြုလို့ဆိုပြီးတော့ငါတန်လေးတို့ကြိုင်းပြီးတော့အဲ့ဒီဒီမိလေးကိုတရားပြုလို့တော့နာလေးရတဲ့ကိစ္စ။အောက်ရပါဘူး။ဒါကအဲ့ဒီနာနဲ့ယုတ်ကလေးရောယူလို့သူ့လိုလိုဖြစ်တာပေါ့။ဟုတ်ရဲ့လား။ဟုတ်ပါပါဘူး။အကြောင်းဖြစ်တာပေါ့လေအကြောင်းရှိပါလား။ရှိပါပါဘူး။တဘောရှင်ခံတယ်ဖြစ်တာဟုတ်ရဲ့လား။ဟုတ်ပါဘူး။ဆိုအကြောင်းရှိတယ်။အဝိဇ္ဇာတဏှာကံကြောင့်ဖြစ်တာ
วาลุจินดานะมะติวาติดามะสะปิสาธุนะโลกะเสียจะအဲ့ဒီအဝိဇ္ဇာတဏ္ဍာန်ကဟောဒီခန္ဓာငါးပါးလာဖြစ်တာဗျာအဝိဇ္ဇာတဏ္ဍာန်ကဘုဖြစ်တာပါဥမာရသံတတို့ဟိုဘလို့ခေါ်မလဲတရားခံဥမာမကြည့်ကြတော့ဟောလဲဆက်တော့ငါတို့ခန္ဓာဖြစ်အောင်လုပ်တာအဝိဇ္ဇာတဏ္ဍာန်ကံပဲအဲ့တော့ဘုရားကတို့လူတွေတရားထုတ်ကြဆိုတာလေနောက်ထပ်ဟောဒီဘဝမှာအဝိဇ္ဇာတဏ္ဍာန်ကံတွေမပေါ်အောင်လုပ်တာဘုရားတရားထုတ်တာဘုဘဝမှာလည်းပဲအဝိဇ္ဇာတဏ္ဍာန်ကံရှိနောက်ဘဝခန္ဓာထပ်မရဘူးရပါဘူးအဝိဇ္ဇာကတဏ္ဍာန်မရှိတော့ဘူး။ဉာဏ်နဲ့အမှောင်သိရတယ်။ဟောဉာဏ်နဲ့ကလည်းနာနဲ့ရုပ်ဝတ်သိလိုက်အဝိဇ္ဇာရှိသေးတယ်။ရှိပါဘူး။အဝိဇ္ဇာဖြစ်တယ်။အဲ့လိုဒီကောင်ရင်လူကျင်သေးတယ်။ရှိပါဘူး။ကတဏ္ဍာန်ကလည်းဖြစ်တယ်။အဲ့ကမှပြုထားတဲ့ကံဉာဏ်နဲ့ပဲဘဝအကြောင်းပြီးတော့ချုပ်သွားအောင်။ဒါကြောင့်ယောဂီတို့ဉာဏ်နဲ့ခါမှာတော့နာနဲ့ရုပ်ဝတ်သိလိုက်ရင်အဝိဇ္ဇာကတဏ္ဍာန်လာသေးတယ်။ရှိပါဘူး။ကြားတဲ့ခါမှာလည်းအဲ့ဒီဘာလို့ဒီကဝိသရဏကလာသေးတာ။ဟောအကြောင်းတရားပြတ်တဲ့ကဥပဒနာ။အကြောင်းတရားတိမ်မှတော့ရိုးရခန္ဓာလာပါအောင်။ဟုတ်ပါဘူး။ဒီတဲ့ကျိုးလာတော့နိဗ္ဗာန်။အဲ့တော့ဒီနေရာမှာတို့လူဘဝကြယောဂီတို့အဝိဇ္ဇာတဏ္ဍာန်ကဖြစ်တဲ့ဆိုတာသိမထင်ရှားဘာကြောင့်လဲဆိုတော့အမေကြီးကလည်းမွေးတယ်။အမေကြီးကြောင့်ဖြစ်တယ်လို့ပဲလူတွေကတတိထားမိတယ်။အဲ့ဒါအားကောင်းတယ်ဟုတ်။အဲ့အမေမေးတဲ့အကြောင်းလောပါတယ်အမေတို့ရှိနေဝေဘောတော့အမေမေးတဲ့အကြောင်းကိုဝိဇ္ဇာနဲ့ကံအကြည့်ပါဒီလူဘဝမှာလူတယောက်တည်းဒီဖို့အတွက်အင်္ဂါ၃ချက်ပြမတည်၃ချက်ကမိခင်ญาติမပေါ့မိစားတင်တန်ရှင်းနေရှင်းဖြစ်ရဒီတိတ်ချက်နှစ်ချက်ဖတ်နေတဲ့ပြောပါလို့ရှင်းဖြစ်ရတိုးတော့အဲ့ဒီချက်ကအကြည့်အောင်ကြောက်တာမှချက်ပေးတာပေါ်ရအောင်အဓိကကြောင့်အဲ့ဒီအချိန်မှာဟောဘဝကနေပြီးတော့ဒီတရေဒီဘက်ပုပ်ကွာသေစေအခါဖြစ်တယ်အဲ့ဒီခါကျုံမှတော့တရေသားတွေဖြစ်တာအဲ့တော့သူ့လက်ဒီမြန်မာကြီးနေရုံကတကယ်တော့ဟောဝိဇ္ဇာတဏ္ဍာန်ကြောင့်ဆိုတာလင်းပြေမှာဆင်းသွားတယ်လို့ထင်ရှားလို့လူတို့ကတော့ထင်ရှားကဲနေရကြပြီအခု5နိုင်တာ5မိနစ်ရဲ့ညညတဲ့တဲ့ကလေးသားနေတော့သိရောဒီလိုလိုဖြတ်လို့တခါတည်းငရဲ့ပြီပါငရဲ့ကြောင့်တော့ရောက်သွားတယ်တရားတော်ရောက်ပြီလို့ထိတ်ငဲပေါ်မှာအဖေမင်းမလို့ဘူးဗျာငဲပေါ်မှာပါမလို့မရှိဘူးလေဟောတော့ငရဲ့ခန္ဓာပေါ့ငရဲ့ခန္ဓာဟာအဲ့ကြောင့်မဟုတ်ငါပဲအဝိဇ္ဇာတဏ္ဍာန်ကံကြောင့်ဖြစ်တာပါလားဒီနေရာမှာတော့နရေဘုံကျတော့ကံနေရာမှာအဟုတုကံဖြစ်ပါတယ်ဟုတ်ပါဘူး။ဟောနတ်ဝင်ရောကနတ်ဝင်ပါလိမ့်ဖြစ်ဘူးလားဖြစ်ပါဘူး။ဖြစ်တယ်။နတ်သားတို့နတ်သမီးနတ်သားနဲ့ဖြစ်မယ်ဆိုရင်မိမိအဖေမိဖြစ်မဲ့နတ်သားနဲ့နတ်သမီးရေဝင်လေးမှာနတ်သားဖြစ်ပဲဆိုရင်အသက်နဲ့ဆိုရင်ဘွားဆိုသွားဖြစ်တာကိုယ်ရင်မဆောင်ပါဘူးဖြစ်နေတဲ့နေရာ။နတ်သမီးမှာဆိုရင်ဆက်ဆံမကြီးဘွားဆိုသွားဖြစ်တာကဲနာသမီးနာသားကြလို့မိခင်နာသမီးကမွေးကြလို့လားလို့ပါဗျာဒါဆိုရင်အဲ့ဒီနာသားနာသမီးခန္ဓာဖြစ်အောင်လုပ်တာဘယ်လိုလဲဆိုရင်အဝိဇ္ဇာတဏ္ဍာန်ကံအဲ့ဒီလိုဒီခန္ဓာ၃၀ခုခန္ဓာဖြစ်အောင်လုပ်တာအဝိဇ္ဇာတဏ္ဍာန်ကံမှာပဲလားလို့ဖြတ်သားစွာသိသွားတော့ဉာဏ်ကိုတော့သိစရာပရိခဉာဏ်လို့မှတ်ပါဘာဉာဏ်လဲသိစရာပရိခဉာဏ်အဲ့ဒါဒီခန္ဓာချင်းကြောင့်ပိုင်းခြားလို့သိသွားတဲ့ဉာဏ်ပေါ်တာလူရအသိပြီဆိုရင်တို့ကလေမလန်းပေါ်တော့အစင်ချောသွားပြီအန်ဒိုစိတ်တတတာဥစ္စာကြီးခွာလိုက်ရောတတတာကယုံနံနေမြဲတယ်လို့အယူမှားတာတတတာဒိဋ္ဌိမပြုတ်ဘူးဥစ္စာနဲ့ဒီကယုံနံနေရပြည့်ပြီးထပ်မဖြစ်တော့ဘူးပြီးဝဲပြီးစားတာဥစ္စာနဲ့ဒီဆက်မားနဲ့ပြန်မားလို့ခေါ်တယ်ပြန်မာတာဘုရားဘာသာမှာမရှိဘူး။နောက်ဘာဖြစ်လဲဆိုတာလက်ခံတယ်။ဆက်မားရှိပါမှာ။ဆက်မားကဘယ်နဲ့နန္ဒရားမှာ။ငါပြဘူးလို့ပြောရင်ဆက်မားပါလေ။ဆိုရပါလို့ဗျာ။အဲယူဝါဒီကိုကြောင်းဝေဘုဒ္ဓကတေးတယ်။အဲနတ်ပြည်ကနတ်ပြည်ဖြစ်တယ်လို့ပြောလား။အေးယူဝါကဘုဒ္ဓကရဲ့ယုံရ
ရားကြီးကပြည့်စုံကြံကြတာနန္ဒရာမှာပြည့်စုံဘူး။နောက်ပြီးမှတသမီးသွားဖြစ်တယ်လို့ယူဆတာသတ္တရပတိလို့ခေါ်တယ်။နန္ဒရာကိုမြဲလို့ယူမှားတာ။ဒါကတော့မှတ်တာ။ယောနာကအခုထိုင်နေချိန်မှာအခုဖြစ်ခုပြတ်တော့တော့အတိတ်ကဖြစ်နေတာ။တသက်တတော်မှာအတိုင်းကြောင်းတယ်လို့တော့ထက်တယ်ဟိုပြက်တယ်လည်းမှန်လို့ဖြစ်တယ်လည်းမြန်တော့တစ်စက္ကန့်ထင်သွားတာ။အဲ့တော့ဘုရားဆရာတော်များကြီးကဝိတိစေကိုကြည့်ပြီးတော့ပြောဟောလိုက်ရှိပါတယ်။အဖြစ်မြင်ဩစိတာဒိဋ္ဌိဆင်းတယ်။အပြည့်မြင်တဏှာဒိဋ္ဌိဆင်းတယ်လို့ပြောတာ။အဲ့လိုပြောရင်ဉာဏ်ဝိပုတ္တိကဘာမှန်းမဟုတ်ဘူး။ဉာဏ်ရဲ့ပုဂ္ဂိုလ်ကတော့ထက်ကနေတန်းသိပါတယ်။အဲ့တော့ဉာဏ်ရဲ့ပုဂ္ဂိုလ်များပဲဆရာတော်ကမကြခဏရှင်းဦးတတ်ရှင်းပါအောင်ပဲ။ဘယ်ယောဂိတ္တိမျိုး။ဝိပုတ္တိကဘုမာပြသိရှင်းကိုရတော့ညောင်ဝါနေမန်လေးကိုကမ္ဘောဇာမှာဝေးတကောင်ဝဲတယ်တကောင်မှာဆွေးလွှဲလိုက်တယ်ပေါ့ဗျာနေနေဆက်နေတာမန်လေးကဒီကတော့လို့ရှိရင်နေနေဆက်နေတာတကောင်မရဘူးပြေစင်းလာလို့ဖြည်းတယ်ကိုဆက်နေတာကြီးကိုလည်းဆက်နေရတယ်ဆိုတော့ဟောခုညောင်ဝါနေပြီးတော့ကမ္ဘောဇာကတော့အတည်းတကောင်နဲ့ဆွေးလိုက်တာမန်လေးကိုပါပါဘာပါဗျာဘုန်းနဲ့ပြောတယ်ပါဘာပါဗျာဘုန်းမရှိတဲ့ဆွေးထုတ်ပေးတယ်အတန်းအောင်ဆွေးလို့ဗျာပေါ့တို့တို့ပဲတဲ့ဝိတာကကြောင်းမိုက်နေတဲ့ကောင်မှဒုရောကရုပ်တရားနဲ့အမျက်ကိုတခုမှပေါ့တော့အဲ့လိုကြည့်လို့ရှိရင်တဲ့ရုပ်နာတွေပေါ်မှာမြဲတယ်လို့ယူဆမှာတတ်တဲ့ဒီကြောက်ပါတယ်ပေါ့တော့တော့ဘဝဦးတဲ့ကရောနာဘယ်မှာမှမသွားရဝိဘိုးတဲ့ကမှာကြံဝမှုတဲ့တရားဆက်ကိုဆိုင်လိုက်ပြီးမန်းလေးကိုပါတော့တက်ပြတ်လို့ပါပဲတက္ကပြည့်တဲ့တော့ကျန်တော့တကောင်းကိုရင်းဆိုတဲ့အကြောင်းမရှိပဲနဲ့ရောတဲ့။မန်လေးကတော့တကောင်းရအောင်။မရပါဘူး။အကြောင်းပြောတော့ဆက်ဆက်ပါ။ဆက်ပါပါ။အဲ့တည်းနဲ့ဆိုဝိဒါကအကြောင်းမယူရပါဘူးခဲ့တဲ့။ဒါနတူရကုတုဘုရောအကြောင်းကြောင့်နတ်သမီးဆိုတဲ့အကျိုးတရားတော့ဖြစ်တာ။အကြောင်းနဲ့အကျိုးတော့ဆက်ဆက်ပါ။ဆက်ပါပါ။ဟောဝါအကြောင်းတရားဖြစ်ပါတော့အကျိုးတရား။အဲ့လိုဒီကားပြည့်ရလို့ရှိရင်ဒီပြည့်တက်တာပဲနောက်ထပ်ဘာမှဖြစ်တော့ဆိုတဲ့အယူဆမှန်းဟုတ်စတယ်ပြောက်ပါဘူးဟုတ်စတယ်အဲ့လိုသိစီနေတာအဲ့လိုမှလည်းအဲတော့အာတာနေမိတာဒီလိုမြင်ရတဲ့တော့ညနေမှတော့ရှင်းသွားတယ်အဲ့ချိန်မှာရုပ်တို့မနာရဝဇံပရိဒံဟုတ်ဝဇာအလုံးလုံးဟုတ်တယ်ဘူတော့တာပရိမေတော့တာပရိဖို့ဘူဆိုင်ကြတယ်တော့တာပတိအဲ့ဒီမှာပရိဒါဘုဝဇာအလုပ်တော်ကိုရကိုဆိုတာဝိပဿနာစိတ်တွေယုံနာနေရမမြဲတဲ့တရားဆင်းရဲတဲ့တရားငါမိုးတဲ့တရားကိုရှုဝါနေတာပရိဒါဘုဝဇာအလုပ်တော်ကိုရကိုပဲတို့တော့ပရိဒါဘုဝဇာအလုပ်တော်ကသာလဲယုံနာဖြစ်တဲ့ကိုသိတာတဲ့ဒီလိုကိုရတဲ့ကိုလည်းရအောင်ရောအဲ့ဒီယုံနာအောင်လို့တော့အဲ့ချိန်မှာဖြစ်ဖြစ်ဆုံးတယ်လို့ခေါ်တယ်အဲ့ကိုရတဲ့ဘုဆိုတဲ့ဝိပဿနာစိတ်တွေနေမအောင်ပြည်တာအေးချမ်းဒီမှာအဲ့ဒီဘုရားဘုရားကဒီဘက်အောင်ပြုနေရောတဲ့တောတာပတိမဆေပေါ်တာပါစေပေါ်တာအဲ့တောတာပတိမဆေပေါ်တဲ့ဘုရားနဲ့ချင်းပေါ်တာတောတာပတိမဆေပေါ်တာနဲ့တပြိုင်နဲ့ဒီခန္ဓာ၅ပါးကိုငါတို့အယူမှားတော့တက္ကဒိဋ္ဌိကိုပယ်တတ်လိုက်တယ်ဗျာတက္ကဒိဋ္ဌိကိုဘယ်သူကပယ်တတ်တော့တောတာပတိမကပယ်တတ်လိုက်တာတက္ကဒိဋ္ဌိကိရိတာဤတရားနဲ့ဝစီကိတာကိရိတာပါပါကိရိကိတာနဲ့ပါပါသလိုဝစီကိစ္စပါပါပါလေတက္ကရာကိရိတာဥမာပြရရင်ဗျာတို့ကျေတာဘောစီဘာလို့စားဘူးလဲသာဝရသာဝရလားတရားအောင်တော့စားဘူးလေကဲကျေတာဘောစီဘောစားဖို့ဝယ်ပြီးတော့ပေးလို့တုံးလေးစီမှာသွားပြီးတော့ကောင်းနေပြီလားတို့ပို့ပြီးတော့ပေါ်ရတဲ့နေပေါ်လာလကားကြီးကြွားရောလို့ပိုက်စင်းပြစ်ချလိုက်ပြစ်ချတော့ကတော့ပေါ့စီကိုပြစ်ချရတယ်တို့တော့ပေါ့စီထဲမှာဌာဝနာထက်တဲ့စေတားတွေရောပါတော့သူထိုက်တယ်ပါလေတဲ့တောတာပတိမကဒိဋ္ဌိကိတာတက္ကနိကိတာကိုပယ်ဆက်တဲ့တော့လေပဲတက္ကနိကိတာရှိမှဖြစ်နေတဲ့ဥစ္စာဖြစ်တဲ့အားထဲမှာဥပတိပါအဲ့တော့ဒီနေရာမှာအဲ့ဒါပြော
ေကုန်းချုပ်တော့နိုင်ရစီတော့တော်တာမသိဘူးဘယ်လိုသိနိုင်တယ်လဲဆိုတော့ပြင်းပါတယ်အဲဒီမှာတော့မြင်သေးတာကနာယောက်ပါဠိတော်ပရမတ်တေသောဝန္ဒနာတော့တော်တာပိုင်အင်္ဂါ၄ချက်ပေါ်တာပါလေ၄ချက်လို့ပြောလိုက်တာပေါ့လေနော်ဒီလိုပေါ့နံပါတ်၁ကတော့ပြင်းတယ်များကြီးယေရနာသုံးပါးကိုအဲ့ဒါနဲ့ပြန်ပြီးတော့ကြီးညိုတယ်နံပါတ်၁ကပါနဘာနဲ့က၅ပါးဒီကဘောအဲ့နဲ့လည်းပြီးတော့လုံးလုံးနဲ့နဘာနဲ့က၅ပါးပဲဘုရားအဲ့ဒါဆိုရင်သောတာပန်လို့မရမယ်အဲ့ဒါဆိုပါလေသာဘုဟုလည်းစမ်းကြည့်လို့ရတာပဲလေအဒီနေ့ကတော့မလွယ်သေးပါဘူးတကယ်ကိုဟိုသူတော်ဘာမျိုးစင်များလည်းရေနာတော့မှတကယ်ကြည့်လို့တော့မရှိဘူးလားရှိတယ်ဟိုငါးပါးတည်းတကယ်လို့နားရှိတယ်ဒီမှာရောက်ပြီးတော့တင်းဆောင်းသားတာဘယ်ညောင်းဆိုတော့ဘယ်လိုတွေ့ကြတာဘောကြတယ်ပရမတ်ကပြောပါလို့စကူလန်နဲ့ရောင်းစကူလန်နဲ့သူတို့ထဲမှာဥစဉ်နေရများတယ်တင်းကြီး900ဆိုတော့400တော့ဥစဉ်နေဘောဓဘာသာတရားတော်ပဲအဲ့တော့ဗတိသေးတာ၄ကောင်းရှိတာဘောဓတော့တောင်းအောင်ဓမ္မတော့မရှိအဲ့တော့ဘောဓဘာသာဘောဘာတွေမှာကြောက်ပါနေတော့အဲ့ဒီရှိအဲ့ဒီကြလာတာသူတို့ရဲ့ပြတ်ပေါ်တယ်မှာဓမ္မအောင်ဆောက်ချင်အလိုချင်ဆောက်ရဲပါသောရေဘူးအဲ့တော့သောရေဘူးကတူမှာအာနာစုဘူးတို့တို့ကတဲတော့ဘုရားဝိညာဉ်ကအယူခံတယ်။တခြားတော့ဘုရားဝတ်တာပြည်နေကျွန်တော်တရားဝကြောက်လို့ပါဗျာဒီကဆရာတော်ဒီကကြီးလူတဲမှာလည်းမဟုတ်ဘူးဆရာတော်ကလည်းဒီပြီးတော့ဘုလို့ပြည့်တဲ့ဗျာဒီပြီးတော့လေးရဲ့ရဟန္တာဘုရားကြည့်အောင်လုပ်တယ်ဆိုတာယေရူရှလင်စားခြင်းဝါခြင်းကိုဘုရားတို့ရဲ့ဘုရားဓမ္မရောဆောက်ခြင်းကိုကောင်းတယ်စေ။ဒီလိုလူကြီးမှာဆောက်ရမှာလူကြီးရတော့ဓမ္မဆောက်ခြင်းကိုဆောက်ရတယ်အဲ့ဒီလိုဆောက်တော့အကျိုးဆရာတော်လည်းပဋိညာနဲ့ဆောက်ရတယ်ဗျာ။ဟိုကိုယ်စင်းမြာများတော့သူကအမြင်နဲ့သူ့ကိုအတိုက်ခတ်ခံတယ်။ဒါပြီးတော့အဲဆောင်းလောင်းတဲ့တဲ့ဆောက်နေတယ်မနဲ့ပြုလို့တော့ပါတယ်။အားစုဓမ္မလို့ဆောက်တယ်။ဓမ္မကိုလည်းပြီးပြီးတော့အဲ့ဒီကိုစင်းနဲ့တခါတယ်အဲ့ဒါမစံထိုးတယ်ပြီးတော့တိုင်တာပေါ့ဗျာ။ဝိသေတော့ပြန်မှတ်တယ်ဒီဝင်ဘောဓမတုခေါ်တွေ့ပြီးတော့ရေးပြီးဘောတော့ပြီအင်းဓမ္မရောမင်းပြတ်မှာခေါင်းကြခံမလားဘယ်လိုတို့ကိတာဘုရားရှင်လည်းမသိချက်ပါမယ်ပါပါအဲ့ဒီကရေတော့မဖြစ်တာဘူးညထောင်ကြခံတယ်သူဘောဓမတာတယောက်ငါတို့လည်းဘောဓမတာတယ်ဒီလိုပြောတာဘောဓမတာတယောက်အနေနဲ့အများအပြည့်တည်ရတဲ့ဘုရားကိုဇီးကြီးကိုကြောင်းတဲ့ဓမ္မအောင်တို့ကိုဖြစ်ပြီးတော့မရဲတော့အကြမတော်ဘူးများတဲ့ခင်ဗျားတို့ခြားတဲ့ထောင်းပိုင်းတက်တဲ့လောက်ခြားလိုက်ကြတော့ဒီလိုဟုတ်တယ်မခြားလို့မရဘူးနောက်ဆုံးတော့အဲ့ဒီဇီးကြီးကိုလည်းဗါတဲ့တရားဝင်လို့မရဘူးတရားဝင်တော့ယူဖြစ်ပါလေအဲ့လိုတက်ပြီးစီးရဲ့ဘုဒ္ဓဆင်းရဲအများကြီးဆိုတော့ဒီငါးပါးဒီတောရပဒေကလာဒီလိုနဲ့တက်မှလို့မရဘူးအဲ့ဒါတော့မတတ်ဘူးကွာရှင်းနေအဲ့ဒါလည်းပဲပြပြပြကိုစစ်ကိုဒီလားကြည့်ပေါ့မနာလို့ဒီဘက်ကနေဝေဒဝိမစီရကြားဟုတ်တယ်မလားအခုတို့စနေမှာတော့တာမှာမရှိတော့ဘူးတော့တာမှာတည်ရင်အဲ့ဒီမနာလို့ဒီဘက်ကနေဝေဒဝိမစီရကိုပြတ်တယ်လေအဲ့တော့ကိုနဲ့နေလို့မရဘူးယာလို့မြင်တော့ကိုနဲ့ချမ်းသာတော့တဲ့အခါမှာမနာလို့ဆိုဖြစ်တယ်ကဝါသတဲ့စိတ်ဖြစ်တယ်ကဆန်းစစ်ပေါ့မနာလို့မဘောလို့စင်တော့ဒီဘဝနဲ့ပေါင်းတာတော့တော်တော်နဲ့ပြည့်စုံပါမနာလို့ပေါ်တယ်ဆိုတော့ဘာမှမဟုတ်ဘူးအဲ့ဒီလက်စလို့ရပါတယ်နော်အဲ့တော့ယောဂီတို့အတ္တကိုကြားတဲ့အကျိုးတော်လည်းပဲအမျိုးသမီးတစ်ယောက်ကအတ္တရုံးနဲ့တရားပဲကြပြီးတော့တယောက်ကမြင်တာတို့တော်တော်ပြည့်စုံဘက်ကိုရတယ်ဒီမှာဆောင်းသွားတယ်ဆိုတာလက်စတဲ့တော့